အားလုံးပဲမင်္ဂလာပါရှင်။ Oreo Boss မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့စာရေးဆရာမပုံညခင်ရဲ့တနေ့မှာချစ်ကိုတွေ့ရင်ဇလန်လေးရဲ့အပိုင်း9ကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။စာရေးဆရာမပုံညခင်ကိုလည်းလေးစားစွာကာရဝပြုလိုက်ပါရဲ့ရှင်။နေရမိုးသည်မခါကိုပွေ့ချီကလူအုပ်ကြားရဲ့မှမရမကတိုးထွက်လာသည်။ခဏလေးပါဗျာ။ခဏလေးဖယ်ကြပါ။ဒီမှာသတိလစ်သွားလို့သူကတဖောဖောမြေတိုင်ရခိုင်ရင်လူအုပ်ရဲ့အပြင်သို့ရောက်သွားသည်သူတကုတ်လုံးလည်းရေချိုးသားသလိုချွေးတွေချွေးနေလျက်ရှိလေသည်နေရမိုးသည်သူကရထားသည့်နေရာသို့မခါအိုပြေခေါ်သွားကကားနောက်ခန်းထဲမှတင်ပေးလိုက်ပြီးကားကိုမောင်းထွက်လာခဲ့သည်မခါကတော့သူ့ထောင်ချောက်ထဲကိုအလွယ်တကူဆင်းသက်သွားလိမ့်မည်သူကတော့တွေ့တွေ့ကြစီထားသည့်အတိုင်းပင်သူ့ကားကိုမိတ်ဆွေတရပိုင်ဆိုင်သောဟိုတယ်တစ်ခုစီဥတီမှနှင်လိုက်လေသည်ခုချိန်မှာသူမဟာလက်ခုပ်ထဲရရေဖြစ်ခဲ့ပြီနေရမိုးသည်မခန့်ချင်စဲဤတွန်းအားဖြင့်မခါကိုအမျိုးမျိုးကွက်စင်ကသူနဲ့ကောလာဟာလာတွေဖန်တီးပြီးမှမခါမငင်းနိုင်တော့မှသူထောင်ပြတဲ့တို့ကြာစင်းစေကိုကြံရခဲ့တာဖြစ်သည်ခုတော့သူ့ကြံသည်အလွယ်တကူပင်အောင်မြင်ခဲ့ရပြီခုချိန်မှာမခါမိဘသူ့မိဘတွေကသူတို့နှစ်ယောက်ပြလို့ရှာဖွေလင်းလဲခံလွန်သောသတင်းစကားများအရာသူတို့နှစ်ယောက်ပြတူပြောက်သွားကြောင်းခြေရခံမိကခုတ်ပြေးသွားကြသည်ဟူသားယူဆကြလိမ့်မည်ပြီးရင်တော့သူမိဘတွေကလည်းသူတို့ရဲ့ဂုံတိတ်ခါအရာမခမိဘတွေကလည်းသူတို့ရဲ့ဂုံတိတ်ခါနဲ့သမီးရဲ့ဂုံတိတ်ခါအရာလက်ထပ်ပေးကြဖို့သာဆုံးဖြတ်ကြလိမ့်မည်ဟုသေချာဝိသဖြစ်သည်မခနဲ့သူ့ကိုသမီးစားဆိုသည့်တတ်မှတ်ချက်မျိုးပတ်ဝန်းကျင်ကတတ်မှတ်ပေးပြီးသားဖြစ်အောင်လည်းသူစနစ်တကျအကွက်စင်တင်ပြခဲ့ပြီးဖြစ်သည်ဒီနေ့လှောက်ရှားခဲ့သည့်သူ့ရဲ့နောက်ဆုံးအစီအစဉ်ကလည်းအကွက်စီစီခဲ့သည်မခလူကြောက်တတ်တာကိုသိခဲ့ပြီးတော့သူကလူတွေချားတဲ့ပိတ်မိသွားမည့်အချိန်ကိုရွေးချယ်ကအချိန်ကအစီအစဉ်ခဲ့ရဖြစ်သည်သူစာနဲ့ပန်းစီကိုရရင်မခါသူ့ကိုဆက်သွယ်လိမ့်မည်ဟုသူကြိုတက်ခဲ့သည်ဖုန်းဖြင့်ဆက်သွယ်စလိုရာမို့ဖုန်းနံပါတ်ကိုကွာထည့်ပေးခဲ့သည်မခါဆက်သွယ်လာသည့်အချိန်မှာတော့ဖုန်းလိုင်းတွေသိမ်းမကောင်းတာကိုအခွင့်ကားယူကာတိတ်တိတ်ချင်ချာကြားရပါနဲ့နဲ့မကြတရားဆောင်ပြီးသူမကိုသူ့ထံလာစေဖို့မျှခေါ်ခဲ့သည်မခါကသာသူ့ကိုမမြင်ပေမဲ့သူကတော့မခါကန်တော်ကြီးရဲ့ဝင်လာကလေးကနောက်ကနေထက်ကျက်မကွာလိုက်လာခဲ့သည်သောသောမထေမပဲစတက်ရှိုလာကြီးသည့်ပြိတက်ကအံ့ဩစရာကောင်းလာအောင်မြတ်ပြခဲ့ရမှုမခါလုံမေးကြုံနေသည်ကိုသူမြင်ခဲ့ရသည်နောက်ဆုံးတော့သူတို့တည်တည်ထားသလိုပင်အရာအလုံးဟာအဝင်ခွေကျဖြစ်ပြက်လာခဲ့တာဖြစ်သည်။နေရမိုးသည်မခါအောင်ငေးကြည့်နေရင်သူမနှင့်ဆက်တင်ဆောင်ရရသည့်ဖြစ်ပြက်တွေကိုလည်းသတိရလျက်ရှိသည်။ဆက်တွေ့တုန်းကတော့သူမကအင်မတန်ဟီစရာကောင်းသောယုံဖြူကလေးဖြစ်သည်။လက်တွေကိုကြိုးဖြည့်ချီခံနိုင်ရကခေါင်းကောင်းလျက်ချွေးတွေတုတ်တုတ်ကျနေသောသူမပုံစံကိုသူကရည်ချင်မိနေသည်။ကျော်ပြီပေးပြီးနောက်လက်မှလက်သေးကိုက်နေသည့်ပုံစံလေးကလည်းကလေးတယောက်လိုပဲမျက်ရည်ပေါက်တွေကျလာကမဲမဲလေးငိုလိုက်တဲ့ပုံစံကဘာပြည့်ရဲ့မှမပါပကတိဖြူစင်လေးသည်မိမရင်းမျက်ရည်ကျတာကိုသူမကြခဏမြင်မှုပါသည်သူ့ရဲ့ရှိခဲ့မှုသောအီစီကလေးလေးတွေဟာလည်းသူတို့စိတ်ကောက်ပြတဲ့အခါတွေမှာမျက်ရည်ကျပြတတ်သည်သူတို့လိုချင်တာကိုတောင်းဆိုကူဆာလို့မရခဲ့လေလေသူရင်လာအောင်မျက်ရည်ကျပြသည်သို့တော်မတုံ့လောက်ခင်ဘလို့မှလည်းမခံစားရပါအဲ့ဒီမာယာတွေပဲဆိုရသူနားလေနေသူမြင်ခဲ့မှုသည်မျက်ရည်တွေထဲမှာမာယာမပါသောမျက်ရည်ဆိုလိုမခိုင်မျက်ရည်ကိုသာမြင်ခဲ့မှုပါသည်အတွေ့အကြုံများအရမိခလေးအတော်များများကိုတိတ်အထင်ကြီးလေးစားမှုမရှိခဲ့သောသူကမခနှင့်ပထမအဆုံးတွေ့ရသည့်နေ့မှာပင်မခိုင်ဖြူစင်မှုကိုအတိအမှတ်ပြုခဲ့လေးစားမိခဲ့တာဖြစ်တယ်မခဟာတခါမှရည်စားထားမှုသူမဟုတ်မှန်းယောက်ျားတွေနဲ့ရေးရဲနေနေရှုပ်ရှုပ်ထွေးထွေးနေလေးရှိသူမဟုတ်မှန်းသူအဲ့ဒီကလေးကပင်သိခဲ့သည်သို့တော်သူမကဒုတိယကြိမ်တွေ့ဆုံစင်မှာပဲသူ့အတွက်ဆူးနေစိတ်တွေပေးသွားခဲ့လေသည်သူမှဘာမှမသိအစိတ်တင်နာကျင်ခဲ့ရသောဘလောက်ဆိုသည်။သူ့ရဲ့မာနကိုသူကအမှုန့်ဖြစ်အောင်စကားလေးတစ်ခုဖြင့်နှေးချေချသွားလေသည်။မခကရှင့်ကိုမတတိယူးတယ်။အဲ့ဒီစကားလုံးလေးကသူ့ရင်ကိုဟတ်တက်ခွဲသွားစေသည်။သူ့ကိုမခဘာဖြစ်လို့ဒီလောက်ခါသေးသွားတာလဲဆိုတာသူနားမလည်အောင်ဖြစ်ရသည်။မခအပေါ်သူဘာမှမမလုပ်ခဲ့ရလဲသိကြတယ်။ပြီးတော့သူဟာအချိန်နဲ့ရရီးစားများသလိုဖြစ်ခဲ့ပေမဲ့ဗေမင်းကလေးကိုမှဖျက်လို့ဖျက်စီဒုက္ခမပေးခဲ့ဘူး။ကိုဟာလူရောမိုင်းမဟုတ်တာလေကိုကိုကိုသိကြတယ်။သူ့မှာမခမသတိလောက်เสียပါတခုမှစူဝညစ်ပတ်မနေခဲ့ချင်း။သူဟာသူ့လက်ဖြန့်စီကိုငုတ်ကြည့်မိသည်။အဲ့ဒီတည်းရဟာခုထိနာနေတုံးလိုလောင်ထင်ရသည်။လက်သက်ချေရဖြူစင်းကလေးကိုပင်မြင်နိုင်နေသေးသည်။သူကပါတဖက်ကိုလက်ဖြင့်အုပ်မိပြန်သည်။မခရဲ့သွားသောပါတဖက်ကသူ့ကိုတသက်လုံးနာကျင်စေနိုင်မလား။မခချင်းစိတ်ကလမ်းညွှန်ပြသဖြင့်ဒီလမ်းကိုရွေးချယ်ခဲ့မိတော့သူသည်ဘာကြောင့်မှမသိတွေ့ဝင်နေသောသူစိတ်ကိုပြန်လဲခတ်တံအောင်ကြိုးစားနေရပြသည်။သူ့ရင်ထဲမှာမခနဲ့ပတ်သက်ပြီးအစိတ်တွေသာရှိနေသည်ဟုထင်သည်။အဲ့ဒီအစိတ်တွေဖြင့်မခဘဝကိုမတရားသဖြင့်ဝါမျိုးတိမ့်ပိုက်လိုက်ဖို့ကြံစီခဲ့သည်။မခဘဝကိုသူတသက်လုံးလွှမ်းမိုးတိမ့်ပိုက်သွားပြီဟုဆုံးဖြတ်ချက်ချခဲ့ပြီးဖြစ်သည်။အဲ့ဒါမာနကိုအထီးခံရတဲ့ယောက်ျားတစ်ယောက်ရဲ့ကလေးစားပဲဟုသူကယူမိုက်စွာယုံကြည်ယူဆလိုက်သည်။
နေအောင်မို့သည်ခုချိန်မှာတော့မခါကိုဖာကြမြန်းတမိတ်တမောငေးကြည့်ရင်လက်ဖျားကလေးနဲ့မထီးရမကိုက်ရင်တမိုးထားမိနေတယ်လည်းမသိချင်မခါရဲ့အင်းလည်းဘင်းကလည်းမခါရဲ့ပခုံးဆုံးဘက်သို့ရဲရိုင်တို့ကျင်လျက်ရှိရာသူပြလက်ဖျားကလေးဖြင့်မရေတရေဆွဲပြီးလှုပ်ချုံအောင်ပြေးပြေးပြေးလိုက်မိသည်မျက်နှာပေါ်သို့ဖုံးနေသောဆန်သားတချို့ကိုအသားအရာဖယ်ပေးလိုက်စင်ပါပဲမခါထံမှဘလုံးပထွေးညီထွားရေရွတ်တံကိုကြားရသည်နေရောမို့ရှင့်ကိုကြောက်တယ်ရှင့်ကိုမုန်းတယ်ဖြတ်တော်လာသောတတုတ်တုတ်ကလေးကသူ့ရင်ကိုလာရိုက်သွားသည်ထိုခဏမှာအစိတ်တွေအလုံးထူးဆန်းစွာကြပြဖြစ်၍သွားလေသည်သူငေးကြည့်နေစမင်းနှင့်အနေငယ်ကြားမှသူမမျက်ဝန်းများပွင့်ဟလာလေသည်ဟမ်ရှင်အမလီသူ့ကိုတွေ့တော့သူမကမကောင်းဆိုးဝါးကိုတွေ့သလိုဟိလိုက်ရင်ထထိုင်လိုက်သည်ရှင်ကျမကိုပဲခေါ်လာတာလေရှင်ဟာတကယ်လူယုံမှာပဲကျမထင်တာမှမဟုတ်ရှင်ဟာတကယ်လူယုံမှာကြီးမင်းဘော်ကိုဘာမှမယုံမှာသေးပါလားမခါမင်းမူးလဲသွားလို့ကိုဒီကိုခေါ်လာခဲ့ရအဲ့လိုမူးလဲသွားအောင်ရှင်မဲကွက်ဆင်ခဲ့ရမဟုတ်လားလူတွေအများကြီးလဲရအောင်တမင်များခေါ်ခဲ့ရမဟုတ်လားဒါဘယ်နေရာလဲကျမအခုပြင်မယ်ဒါကို့မိတ်ဆွေတယောက်ရဲ့ဟိုတယ်ပဲရေကုန်မြို့ဆောင်မှာရှိရင်မင်းဒီပုံစံနဲ့ဒီဟိုတယ်ကတယောက်ထဲထွက်ပြင်သွားရင်မင်းကိုဘသူကပါထင်မလဲခုပဲည9နာရီရှိပြီ9နာရီဖခင်ကြီးမေမေတော့ခေါင်းမိတောက်အောင်ရှာနေတော့ပြီနှစီကျွန်းထဲမှာလူတွေကြားပိတ်မိနေလို့အရင်ကြာသွားတယ်အဲဒီကထွက်တုန်းကတော့7နာရီလောက်ရှိနေပြီလူယုံမကြီးခုချက်ချင်းကျမကိုပြန်ပို့ပါမင်းကိုယ်လူယုံမကြီးလို့ခဏခဏမခေါ်နဲ့မခါမယုံမကြီးသူဟာခဏခဏလူယုံမလို့ခေါ်ခံနေရရင်ပတ်တဲ့နှစ်ဖူးမထူးတော့ဘူးဆိုပြီးတကယ်ယုံမကိုစူးစမ်းမိတဲ့ကြတယ်ကျမရင်ထဲမှာတော့ရှင်ဟာလူယုံမလို့သတ်မှတ်ပြီးသားပဲရှင်ကျမရှိကဖယ်စက်မှာကျမအခုမေမေစီဖုန်းဆက်မယ်အခန်းထဲမှာဖုန်းမရှိဘူး။ reception မှာသွားဆက်ရမယ်။မင်းဖက်ဆက်ရင်မင်းကိုတမျိုးထင်ခံရလိမ့်မယ်။ကိုဆက်ပေးမယ်။ရှင်ကဘလို့ဆက်မှာလဲ။မင်းတငယ်ကြီးတယောက်အနေနဲ့မင်းမူးလဲသွားလို့ကူညီရတယ်။ခုပဲလာခေါ်ပါလို့ပြောမှာပေါ့။ပြီးရင်မင်းအင်္ဂါလူတွေရမလာခင်ကိုဒီရထွက်သွားပေးမယ်။ကောင်းပြီ။ဒီလိုဆိုရှင်ကိုပြောချင်တဲ့စကားလေးတွေနားထောင်သွားအောင်။ရှင်ကျမစီမှာပန်းစီနဲ့လောက်ကြံစီဆက်ထားတဲ့စာတွေပို့ပြီးမေမေထင်လွဲအောင်လုပ်ခဲ့တယ်မဟုတ်လား။ဟုတ်တယ်မင်းစီလာသမျှစာရီကိုစီကန်တည်ကျက်တဲ့မေမေကအမြင်ဖောက်ဖက်တဲ့ဆိုတာကိုသိလို့တမေပို့လိုက်တာယူရဲ့ချက်ကတော့မင်းနဲ့ကိုသမီးစားလို့ထင်စေချင်လို့ပဲရှင်ရှင်တော်တော်အောက်တန်းကြပါလားနေုံမူအဲ့ဒီကိစ္စကိုရှင်မေမေကိုရှင်းပြပါကျမကိုတောင်းမယ်မနေ့ဖြန်ရှင်ကျမအိမ်ရောက်လာပြီးမေမေနဲ့ကျမရှင်မရှင်လောက်ခဲ့သမျှမားတွေကိုဝင်ခံပါကောင်းပြီကိုအခုဖုန်းသွားဆက်လိုက်အောင်မေနေုံမူကခက်ပြစ်ပြစ်ပြောကအခန်းထဲမှာထွက်သွားသည်မခါကတော့ဘာတခုမှရှုပ်ရှုပ်ထွေးထွေးမစင်းသားသက်သူပြီးပြီးမေမေရောက်လာကတော့နှော်လေးတကြီးဆောင်နေလိုက်သည်မေမေရောက်လာရင်တော့မေမေရင်ခွေးမှာမျက်နှာအပြီးငုံပြီပြီးတော့မခါကိုနေုံမို့လောက်ကျန်သည့်အကြောင်းတွေပြောပါမယ်မခါကထိုတော့ပင်ရိုးရိုးစစ်စစ်လေးတွေးခဲ့လေသည်သို့တော့နောက်တစ်နာရီအတွင်းမှာပင်မခါဘဝကိုဖြောင်းပြန်လှန်ပြစ်လိုက်တော့အဖြစ်အပျက်တစ်ခုမခါသွေးပြက်စွာရင်ဆိုင်လိုက်ရသည်ထောက်ထောက်တာဟူသောခန္ဓာကခောက်တန်းကိုကြားရစင်မှမခါပြောသွားသည်မေမေလာပြီပေါ့မခသည်ဆောင်းကောင်းမိချုံညိတ်သက်ပူပွေးနေရမှဖြက်ခနေထကခန္ဓာကကိုပြေးဖွင့်ပေးလိုက်သည်မေမေတမိမအမလေးမေမေကမခပခုံးဆွဲကင်ကခရင်ပေါ်သို့တွန်းလှည့်ချလိုက်သည်ဟင်မေမေဘာဖြစ်လို့လဲမခစကားတော့မဆုံးလိုက်ရပါမေမေကဒေါသဖြင့်ဆက်ဆက်တုံးလေးကဒီရွယ်လေးနဲ့ဒီလာမိုက်ရသလားမခရဲ့ငါတမိဒီလာမိုက်လိမ့်မယ်လို့ငါတခါမှမထင်ခဲ့မိဘူးမေမေမခဘာမိုက်လို့လဲဟင်ညီကဒီလိုမေးရသေးတယ်ကြီးကြငါရှက်လုံးလို့သိလိမ့်မယ်မခါရဲ့ဘယုံဝဲစာကိုဖတ်ကလေးကညီတဲထားခဲ့ရတာအရှင်းကြီးပဲညီတို့ကျောင်းကတငယ်ချင်းတွေကိုသွားဆုံလက်ကြည့်ရောလဲအဲ့ဒါအတိပဲငါတငယ်ချင်းတွေရဲ့တသမီးတွေလဲအဲ့ဒီကျောင်းမှာရှိလို့ငါဆုံလက်ပြီးပြီညီနဲ့နေုံမို့ဟာတခြားလုံးကတည့်ရဲ့ချစ်သူတွေတဲ့အဝတ်အစားသုံးဆောင်ကစစင်တူဝစ်ကြရတဲ့အေးဒီစားထားရတော့ထားပါတော့ခွင့်လွှတ်လို့ရပါသေးတယ်ဆိုပြီးအိမ်ပြန်လာတော့ညီကမရှိတော့ဘူးခိုးရလိုက်ပြေးသွားပြီလေဟဲမေမေမဟုတ်ဘူးမခါခိုးရမလိုက်ဘူးဒီလိန်နာတော့ရိုးသွားပြီမခါနေုံမိုးကမိသားဖသားပြပြီးကောက်ကောက်မုံမုံဖောက်ဆက်အကြောင်းကြားလို့တော်သေးတာပေါ့ခဏနေကြရင်သူ့မိဘတွေလည်းရောက်လာကြလိမ့်မယ်အားလုံးလုံကုန်ပြီးမှတော့ပေးစားရုံပဲရှိရတာပေါ့ဟင်မေမေမဟုတ်ဘူးအဲ့ဒါလုံးဝမဟုတ်ဘူးနော်မခါကသေရသေးချင်းညင်းနေစေနေုံမိုးကအခန်းထဲဝင်လာကမေမေရှင်မရိုးကျိုးစွာကောင်းကုန်ပြီအနီကိုစိတ်ပူစေမိရဲ့အတွက်ကျွန်တော်တောင်းပန်ပါရခင်ဗျာမခါကမဆူဖို့လဲမေတ္တာရဲ့ခံပါတယ်အနီစက်ပူနေမှာဆိုလို့ကျွန်တော်200ဆလုံးမန္တလေးထီသွားမယ့်အစီအစဉ်ကိုဖျက်ပြီးညာရင်းချင်းမဲ့အကြောင်းကြားလိုက်ရတာပါ။နေုံမိုးအယူရှင်တကယ်ယူတာပဲ။မခါသည်ခုကျမှနေုံမိုးရဲ့ဆက်ကွက်ကိုအလုံးစုံနားလေသဘောပေါက်သွားလေတော့သည်။မခါကဒေါသဖြင့်အော်ဟစ်ရင်အတန်တွေတည်ဝင်လာသည်။ဘလုံးမှရှင်းပြလို့မရညင်းလို့မရ။မေမေကမခါကိုမယုံတော့။နေုံမိုးကလည်းတရုတ်ဆောင်ကောင်းလျက်ရှိသည်။မခါရှင်းပြဖို့ကြိုးစားစဲမှပဲနေုံမိုးရဲ့မိဘများနှင့်လူကြီးချို့ရလာခဲ့က။အော်တမိရှင်ကဒေါနွန်တွေမြပါလား။နေုံမိုးကဥအောင်ခင်မိုးရဲ့သားလားဟုတ်ပါဗျာမတွေ့တာအောင်ကြားပြီနော်တာရီသမီးရဲ့ကိစ္စကြမှာပဲတွေ့ဖြစ်ကြရယ်ကိုမင်းမခတ်တယောက်ကိုနေကောင်းရဲ့လား
သူကစင်ကာပူမှာပါဥအောင်ခင်မို့နောက်2ရက်လောက်ဆိုပြန်ရောက်လာတော့မှာပါအေးဗျာဘာပဲဖြစ်ဖြစ်မန်နွယ်တို့တမီးလေးဆိုတော့လေစိတ်ရရတာပေါ့တမီးကချစ်စရာလေးပဲမေမေတို့လူကြီးတွေရဲ့ယင်းနှစ်တိကျွမ်းမှုကမခါကိုပို၍ကန့်ဆိုးသွားစေသည်သူတို့လူကြီးချင်းပြောဆိုနေကြသည်မှာမခါရန်ဘာမှမမပြောတာတော့ချင်းမခါသည်အန်တစ်တစ်ကြိုက်ခါနေရုံမိုးကိုလှမ်းကြည့်အောင်နေရုံမိုးကခန်းကုန်ထားခဲ့သည်မခါကအဲ့ဒီနေရာမှာပင်သူ့ကိုတပစ်ချလာအောင်ပြေးထွက်သောစိတ်ဖြင့်မုန်တီနာကြီးသွားခဲ့ရလေသည်လူကြီးတွေချင်းစကားပြောနေကြဆဲမှာပင်မခါကခန်းကုန်သားသို့သူ့အနီးသို့တရွေ့ရွေ့လှမ်းသွားလိုက်ပြီးအေးဆေးစွာပြောခဲ့သည်ကျမအသေးထဲမှာတော့ရှင်ကိုလူရုံမှာတရားလိုသတ်မှတ်ပြီးသားပဲနေရုံမိုးအဲ့ဒီသတ်မှတ်ထားချက်ဟာရှင်သေးရဲ့အထိကျမသေးရဲ့အထိပြတ်ခွေသွားမှာမဟုတ်ဘူးနောက်တစ်ပတ်အကြမှာပင်မခသည်နေရုံမိုးရဲ့မှောင်မိုက်ခြင်းများသောထောင်ကျောက်ထဲသို့ပြန်လဲမဲ့စွာအပီးတိုင်ကျရောက်သွားခဲ့သည်။သူနှင့်လက်ထက်ခဲ့ရသောထိုနေ့ဟာမခအတွက်တော့လောကငရေထဲသို့ဝင်ဖို့လက်မှတ်တဆောင်သာဖြစ်သည်။မခလက်ထက်ချိန်တွင်မခနေပေး၌မခအပေါ်ချစ်ခင်မိနေရုံမိုးရဲ့လှုပ်ဆက်တွေကိုတည်ထားသောမခတငယ်ချင်းတွေလည်းမရှိခဲ့ခြင်း။တောင်ဝင်းကျင်တွင်မခနဲ့နေရုံမိုးကိုသမီးဤစားအဖြစ်သတ်မှတ်ထားရမကခုပြကြသည်ဟုလည်းသတင်းတွေကပြန့်နှံ့ပြီးဖြစ်ရာမခသည်နှောက်ကြွေးတွေမှမလှုပ်တော့အောင်မိခဲ့ရသည်။သောသောမခသည်ခုချိန်မှာတော့နိုင်ကြီးစိတ်ဆောက်ပင်တိုးကလေးဘဝမှာမြေခွေးဘဝသို့ပြောင်းခဲ့ပြီမခနိုင်ကြီးခံခဲ့ရသမျှအတွက်ပြန်ပြီးအနိုင်ယူရလိမ့်မည်သူကောက်ချစ်သည်ထက်ပေါ်ပြီးကောက်ချစ်ပြရလိမ့်မည်အသက်20အထိဘဝကိုရိုးရှင်းနေရစွာဖြတ်သန်းလာခဲ့ရသောမခဘဝသည်သူ့ရဲ့ယုံမှန်မှုကြောင့်ပူလောင်ဆူပွက်လာသည်မတရားသဖြင့်သိပ်ပတ်ခံလိုက်ရခြင်းဟုယူကြမရသောစိတ်သည်မခကိုကြီးမားလေးလံစွာဖိစီးလွှမ်းမိုးထားလေသည်မင်္ဂလာဦးညဟူ၍လှပစွာအမိပေးခံရသောညတညသည်မခအတွက်တော်အမင်္ဂလာညတညသာဖြစ်သည်။ကိုမုံတီးတဲ့ယောက်ျားတရားကိုအကောက်ကြံသိပိုက်ထားတဲ့ယောက်ျားတရားနဲ့အတူနေရမည်ညဟာဘလောက်ကြက်တရင်မဲလိုက်တယ်လဲ။အခမ်းရဲ့အပြင်စင်ကတော့အလွန်လှပခံရလေသည်။ဒေဒေကျဲတထေတယောက်ကသူ့သားသူ့ချွေးမသည့်ဆက်ဆက်ကလေးတို့အတူနေဖို့အတွက်ခံရသောအင်တလုံးနှင့်တံမိုးကြီးလာသောအသောအဆောင်မှပြိဘောကတွေကိုရေရော့စွာပေးခဲ့သည်။သို့တော်အရာတွေကမခကိုပြောအောင်မလုပ်နိုင်ပါဘူး။ခွန်ရရင်လာရောင်ကလည်းမှန်ပရင်းနေမှတဆင့်မခရော့အခန်းထဲသို့လေးဖြာလိုက်ရရှိသည်အဲ့ဒီအရာမြဲလှပမှုကိုပင်မခန့်ဆန်းလိုက်သောမခသည်ဂရင်ဘော်ရင်ခတ်တောက်တောက်ထိုင်နေုံမိုးကိုစောင့်နေခဲ့သည်မကြပင်အခန်းတကညင်သာစွာပွင့်ဟလာပြီးနေုံမိုးကအခန်းတွဲသို့ဝင်ရောက်လာခဲ့သည်ဟောဆရာသူမျက်နှာဟာနူးညံ့လျက်ရရှိသည်သူမျက်နှာပေါ်တွင်ဒေါသနှင့်မမာနတွေကိုလုံးဝမတွေ့ရတော့ချင်အေးပေါ်သူကလိုချင်တာရပြီကိုနေုံမိုးကမခစီတက်မလာပဲအခန်းတော့ကဆက်စီသွားကစီရီချက်တွေကိုမှွေနှောက်ရှာဖွေနေသည်။နေုံမိုးရှင်ကျမရှေ့ကိုလာခဲ့ပါ။သူကခဏငြိမ်သက်နေပြီးမှလေးဖင်သောရှေ့လမ်းများဖြင့်လှမ်းလာသည်။သူ့မျက်နှာထားနဲ့သူ့ဟန်ပန်ဟာအမှားလုပ်ထားသောလူတရားရဲ့လက်ပြမလုံမှုမျိုးဖြင့်ငေးကောက်လျက်ရှိသည်။ဒီတစ်ချက်ထဲနဲ့တွင်ရှင်ဟာကျမရှေ့မှာရှုံးနေနေပါပြီ။နေုံမိုးရဲ့ရှင်ကျမမျက်နှာကိုတက်တက်ကြည့်စမ်းနေုံမိုး။ကျမမျက်လုံးတွေကိုရှင်တိတ်တိတ်ချာချာကြည့်လိုက်စမ်းပါ။သူကမခါကိုတစ်ချက်သာကြည့်ပြီးမျက်နှာလွှဲသွားသည်။အဲ့ဒီအချီတစ်ချက်ထဲမှာပင်သူ့အမားတွေကိုဝန်ခံသွားသည်။ရှင်မကြည့်ရမဟုတ်လားနေရုံမို့။အခုချိန်အားစပြီးရှင်ဟာအမားနေတဲ့လူတယောက်ရဲ့မျက်ဝန်းမျိုးတွေပဲပိုင်ဆိုင်ခွင့်ရတော့မယ်။တသက်လုံးအမားတွေနဲ့ပဲနေထိုင်သွားရတော့မယ်။ရှင်တသက်မှာအမားလုပ်ထားတဲ့လူတယောက်ရဲ့လက်ပြမလုံတဲ့စိတ်နဲ့ကျမကဓာတ်မခတ်ရသေးခင်ရှစ်ကိုရှင်တက်ခတ်ပြီးသားဖြစ်နေပြီ။ရှင်နေထိုင်ကြည့်ပါနေရုံမို့။အမားကိုတသက်လုံးတည်ရရဲ့လူတယောက်ကအသက်ရှင်နေထိုင်မှုဟာဘလောက်မိုးကျက်လေသလဲပင်မလိုက်မလဲဆိုတာရှင်တဖြည်းဖြည်းသိလာရလိမ့်မယ်အဲ့လိုသိလာရတဲ့တပြိုင်နက်ထဲမှာနောင်နာတွေကိုရှင်လက်ခံရလိမ့်မယ်အဲ့ဒီနောင်နာတွေကိုပါထပ်ပြီးတည်ဆောင်သွားလိမ့်မယ်ဘောဟာဘလောက်လေးလိုက်မလဲရှင်ဟာလူငယ်လေးတယောက်ရဲ့စိတ်နှလုံးသားနဲ့မလိုက်ဖက်တဲ့အကွက်စင်လုံးကြံမှုမျိုးနဲ့တဆစ်ကြီးအကွက်ချပြီးကျမဘဝကိုတင်ပိုက်ဖို့ကြိုးစားခဲ့တယ်တကယ်ကိုယုံမာတာပဲရပ်ကြက်တယောက်ကိုချစ်ဖို့ရာအစင်းစင်းမဖြစ်သေးရဲ့မိမပြိုလေးတယောက်ရင်ထဲကိုရှင်ကအမုန်းတွေထည့်ပေးခဲ့တယ်။မဟုတ်တအောင်သိမိခဲ့တယ်။ပြီးတော့အမုန်းစိတ်တွေနဲ့ပြင့်နေတဲ့အဲ့ဒီမိမပြိုလေးရဲ့ဘဝကိုမတရားသဖြင့်သိပ်ပိုက်ရောက်လိုက်တယ်။တကယ်ကိုရုပ်ရှင်လက်လက်ဆန်ဆန်ပဲ။ရုပ်ရှင်ထဲမှာဆိုရင်တော့ရှင်ဟာဆက်ဆက်ဆရာကောင်းနေပြီလိမ့်မယ်။မခါကသူ့ကိုအထင်သေးစွာရွှေရှာစွာစိုက်ကြည့်နေလိုက်မိသည်။သူကအတန်ကြာမျက်နှာလွှဲလျက်ငြိမ်သက်နေမှတပင်းချလိုက်ပြီ။တကယ်တော့မင်းကစပြီးမှားခဲ့တာပါမခါ။ဟာမင်းကကိုယ်ကိုတစ်ဖက်သက်ရင်ပြုတ်ခဲ့လေစကားလုံးတွေနဲ့ဆော်ကားခဲ့တယ်အဲ့ဒါကရှင်နဲ့ထိုက်တန်တဲ့အရာကိုကျမပေးခဲ့တာပဲရှင်လို့ပွေးလျှော့ပြီးမိမတရားကိုသင်စေခဲ့ရတဲ့တရားကိုကျမအရန်ထင်သေးရနေရောမို့မင်းပြောတာကိုနားမလည်ဘူးတိတ်မကြခင်ကမှကားစီးရင်ဖြစ်ပြီးသေဆုံးသွားတဲ့မိမိုးကိုတော့ရှင်သိမှာပေါ့ရှစ်ကြောက်ခန်းစားပြီးသူကားမောက်ပြက်သွားရင်အဆီရန်ဖြစ်ခဲ့ရတာပဲရှင်ပြောကကြောင့်သိခဲ့ရတာပဲသူခဏငြိမ့်သက်သွားပြန်သည်ပြီးမှခေါင်းကိုလေးပင်စွာခိုင်ရန်လိုက်သည်ဒီလောကမှာမရှိရောမိမတရားရဲ့တိခါကိုချနိုင်ပြီးကိုဘာမှမပြောချင်တော့ဘူးမခါဒါပေမဲ့ကိုအသေးချပြောရတာကမိမိုးဘက်မှာကိုဘာမှမကျူးလွန်ခဲ့ဘူးကိုဘက်ကဘာမှမမှားခဲ့ဘူးဒါဆိုမိမိုးဘက်ကမှားခဲ့တာပေါ့ကိုဘာမှမပြောချင်ဘူး
ရှင်ဘာမှပြောလေရှင်ပြစ်တွေကိုဖုံးထားနိုင်နေပေါ့ဒါပေမဲ့ကျမလိုအားနေချက်ရှိရမိခလေးတယောက်ကိုတော့အကောက်ကြံရဲတဲ့ရှင်လိုလူတယောက်ကမင်မို့ပေါ်မှာဘာမှမကျူးလွန်ခဲ့ပါဘူးဆိုတော့တော့ကျမမယုံနိုင်ဘူးနေရောပေါ့ကျမရှင်ကိုတအားမုန်းနေသီလားရှင်ကိုမုန်းနေဆိုတဲ့စကားကိုပြောပဲကျမမအိပ်ဆက်ဘူးအိပ်ဆက်ခဲ့ရင်လည်းရှင်ကိုမုန်းတဲ့အမုန်းစိတ်နဲ့ပဲအိပ်ဆက်သွားမယ်အိမ်မက်ထဲမှာတော့ရှင်ကိုဆက်မုန်းနေခြင်းနဲ့ရှင်ကိုတပိချင်လာမုန်းလုံးလို့လူတယောက်ရဲ့တတိမျိုးကိုလိုချင်လာတယ်မင်းငါ့ကိုမုန်းလာတာအရင်ပင်မဲ့မှာပေါ့ရှင်ကမုန်းနေမုန်းစိတ်ကြောင့်ကျမတကူလုံးလိုက်မြိုက်သွားစေမယ်ဆိုရင်တော့ကျမမုန်းနေမှာပဲနေရုံမို့မခါသည်ဘသူကမှဘယ်တော့မှမကြည့်ခဲ့မိဘူးတော့ရန်လိုသည့်အကြည့်မျိုးဖြင့်နေရုံမို့ကိုစိုက်ကြည့်နေခဲ့မိသည်ရှင်ဘက်ကိုဖွင့်လိုက်စမ်းပါမခါကအေးဆက်စွာပြောလိုက်သည်သူကမခါကိုတွေ့ဝဲစာကြည့်ရင်ရှက်အိမ်ရဲတချို့ကိုဖြုတ်ပြစ်လိုက်လေသည်ကဲအာမခါသည်ပွင့်သွားတော့သူ့ရဲ့ဘဘက်ရင်အုံးကိုလက်သက်ဖြင့်စိတ်နဲ့မမကုတ်ချစ်လိုက်မိလေသည်သူကနာကြီးစွာညှဉ်းညူလိုက်တော့လဲရှောင်ဖယ်ခြင်းမပြုဘဲတောက်ခံနေသည်ဖြစ်နိုင်ရင်ရှင့်ရဲ့ရက်ဆက်ကောက်ကျထားတဲ့နှလုံးသားတစ်စုံလုံးကိုဆွတ်ဆုတ်ဖြစ်ပစ်လိုက်ရှင်နေ။မခါသည်အားရအောင်ကုတ်ချင်ရင်နာဂျီစွာရေရွလျက်ရှိသည်။သူ့ရင်မက်တစ်ပြင်လုံးညီရဲကသွေးရဆူလာတော့လဲသူကထိုးနေရမှာပင်မက်တဲ့ရဲ့နေခဲ့သည်။မခါကတော့ဒေါသဖြင့်တော်ရင်နေကဝုန်းကနေထားရပြီးအခန်းနောက်ကပန်းအိုကိုရခွဲလိုက်သည်။ပြီးတော့တက်ရစွာနေရတကြရှိသောပစ္စည်းတွေကိုရှုပ်ဖွာပြီးတစ်ခုပြီးတစ်ခုလွတ်ပြေးရင်သွေးယူသွေးရန်ပြောလျက်ရှိသည်။ခေရရဲ့ဒီညကမင်္ဂလာအောင်ညတဲ့ဒါဘသူပေးခဲ့တဲ့နာမည်လဲ။ဒီမင်္ဂလာညကိုမင်္ဂလာမရှိအောင်ကျမလုပ်ပြမယ်ကြည်နေမခါသည်တွေ့သည်မြပစ္စည်းတွေကိုနေရစီပောက်ပြခွဲလိုက်တစ်ခါလုံးဝုန်းနိုင်ချက်ဆူညံနေသည်ဒေါသကမခါတကူလုံးဆစ်ဆက်တုံးကချွေးတွေမျက်ရည်တွေဆွွှဲလျက်ရှိသည်မခါသည်အိမ်ရာကားဝင်စပွဲပေါ်တင်လာသည့်ဆုံတွဲအလှတက်ပုံဖိုတိုစတန်ကိုဖြတ်ခနဲဆွဲပြီးပြပဖို့ဖလှမ်းမြလိုက်စင်မှာပဲနေုံမိုးကမခါကကိုအမိရလှမ်းဆွဲလိုက်သည်ဒါတော့မလုပ်ပါနဲ့မခါလှုပ်လိုက်ပါကို့ကိုပေးပါသူကမခလက်ထဲကပစ္စည်းကိုမရမကလူလိုက်သည်မခကသူ့ကိုအံ့ဩစွာစိုက်ကြည့်လိုက်ပြီးမှမခုတ်မခန့်ရင်လိုက်ရှင်ထင်းထင်းဆောက်ရှောက်မှုအောင်မှာအဲ့ဒီထက်ပုံကသာငင်ငင်လေးနေမှာပါနေရုံမူရင်သူကဘာမှပြောရတဲ့ထက်ပုံကိုတွားသိမ့်လိုက်သည်ပြီးတော့မခကိုစိုက်ကြည့်ရင်မင်းကိုမရရအောင်ယူမိရဟာကို့အမဆိုရင်လူတရားရဲ့အကြောင်းကိုတိတ်တိတ်ချာချာမသိပဲရမ်းမိမုန်းခဲ့တာကမင်းအမပဲကို့မှားခဲ့သလိုမင်းလည်းမှားခဲ့တာပဲမခရဲ့သူကခက်အေးပြောပြီးအခန်းထဲကထွက်သွားသည်ခြေရွှဲနေနေတော့မခကတော့ကျိုးပက်ကြီးမှနေတော့ပစ္စည်းပုံလဲမှထိုင်၍ငိုရှာရင်းတုံရင်နေသည်သူဆော့ဆော့ရုံးစီကဖွင့်နှားခဲ့တော့ Love Me Tender တချင်းတန်သည်အခန်းထဲမှာခတ်တိုးတိုးပြန့်လွင့်လျက်ရှိသည်လက်ရည်ထိုးကြနေတော့ခန်းစီသည်လေတိုးသဖြင့်တစ်ဖြက်ဖြက်လှုပ်ခတ်နေသည်မခသည်တရားထဲဆက်ထိုင်နေရင်အာကိုမဲစွာခြောက်ထားပါသည်ခဏကြာတော့မခရဲ့ပခုံးတစ်ဖက်စီတို့လက်တစ်ဖက်ကခတ်ဖော့ဖော့ရလာကဆုပ်ကလိုက်သည်အမလေးမခလက်ဖြန်အောင်လိုက်ပြီးတော့နေုံမိုးကမခကိုနှိမ့်သိမ့်ချော့မော့တဲ့ရပခုံးကိုခပ်ဖော့ဖော့ပုတ်လိုက်မင်းမောနေမခနွားနုပူပူလေးတပ်ပြီးအိတ်လိုက်ပါခတ်တိုးတိုးပြောလိုက်ပြီကျမရှင်နဲ့အတူမအိတ်နိုင်ဘူးရှင်ခုထွက်သွားပါကောင်းပါပြီမခအောင်လိုက်တော့သူကမခရှိကလှည့်ထွက်လိုက်သည်ရှင်ခဏနေုံသူ့ခြေလမ်းတွေကရေသွားကမခအောင်လှည့်ကြည့်သည်မခကသူ့မျက်နှာကိုဆက်ဆုပ်စွာစိုက်ကြည့်ရှင်ကိုကျမအယံမုန်းတယ်တိလားဟုတလုံးရှင်ပြောလိုက်သည်သူကခဏညည်းသက်သွားရင်မှကိုသိပါတယ်ဟူပြောကအခန်းထဲမှညင်းသားစွာထွက်သွားလေသည်ညကမောပန်းနှွက်လျစွာအိပ်ပျော်သွားခဲ့သောမခသည်မှန်ပရင်မှနေရောင်ကြီးချုံမျက်နှာပေါ်ထိုးကြလာတော့မှအိပ်ရာနိုးလာခဲ့ရသည်အသည့်ဝင်လာလာခြင်းမခစတင်ခစားရသည်မှဝမ်းနည်းမှုဖြစ်သည်ဒီအိမ်ဟာမခမိဘများနှင့်အတူနှွေးထွေးစွာကြီးပေးခဲ့ရသောအိမ်မဟုတ်ဒီအိမ်မှာမခအပေါ်အိမ်မြငိတ်ချက်စွာချစ်ခင်ကျင်နာမိသူလည်းတဦးတရာမှမရှိခြင်းထိုတွေကမခအိုအပြက်နှုတ်ခွေသွားစေကမျက်ရည်များဝဲလာစေသည်ခဏကြာတော့မခရဲ့မျက်ဝန်းအိမ်ထောက်ဆုံးကလေးစီမှမျက်ရည်ဦးအချို့စီးကြလာကခေါင်းအုံကိုဆွတ်ဆွတ်သွားစေသည်ခုချိန်ထိကလေးတယောက်ပမာချွဲ့နှွက်တတ်သောမခသည်မိမိအိမ်မှာဆိုရင်အိယာနိုးတော်လေအနာကအယုတ်ဖလုံးကြီးကိုဖတ်ခါစိန်နှင့်နှံ့နေလိုက်သေးသည်မိမိကတကားခေါခါနိုးတော်မှခုမှနိုးတရားဟန်ဆောင်ကပြင်းကြော့ဆန်တောက်ဝေပြကအယုတ်ပုံဖနက်ကိုရှက်တိုက်စီးရင်မိမိစီလျှောက်သွားသည်ရနမသိရသေးပဲမမေကိုမော်နီကစ်ပေးရောမမေကဆိတ်ဆိုးခြင်းအောင်ဆောင်မိအောင်မီအဲ့တော့မခကတဟိဟိရင်မျက်နှာသက်ပို့အပြေးသွားရသည်ဘလောက်ပြောစရာကောင်းသနည်းခုတော့မခရဲ့မနက်ခင်းဟာခြောက်ထားစရာကောင်းနေသည်ညကမခပောက်ခွဲဖြက်စီထားသောပစ္စည်းအစားအနာတွေသည်အခန်းထဲမှာမြင်မကောင်းအောင်ပြည့်ကျဲရှုပ်ပွားနေခဲ့သည်တအိမ်လုံးလည်းတိတ်ဆိတ်နေရဘာသာမှမကြားရချင်းမခကနေရုံမို့သတိရမိရောဒေါသကိုထက်မှန်ခံစားရသည်အိမ်နောက်ဆာလာမှုကိုပါခံစားရသည်ညကနွားနို့ခွက်ကိုသွန်ပစ်ခဲ့ပြီးဘာမှမစားခဲ့အိတ်ခဲရမို့ဒီမနက်အိယာနို့ချင်းမှာပိုက်ထဲကတကြုတ်ကြုတ်ဆာလာနေသည်အိမ်မှာတော့ကလို့မမေအစင်သစ်ပြင်မိထားသော
မခာကြိုင်ပါမောင်မီခင်နဲ့ကော်ဖီပူပူလေးကိုမခာလွှမ်းမိသေးသည်ဒီအချိန်မှာအိမ်နောက်ကြရလိမ့်မည်လို့ဘယ်တော့မှမတွေ့ခဲ့မိတဲ့ဖြစ်အရှင်မတရားပဲတောင်းလို့ဆိုတာကိုနားမလည်သေးတော့မခသည်မခပိုက်စားပြီးမိမိဘာစားရမလဲဟူတန်တတားကညင်ညူရင်းအိမ်ရပေါ်မှဆင်းလိုက်လေသည်အကွဲအဆနာတွေကိုကြော်သွားနေကရေချိုးကဘက်သို့လျှောက်သွားပြီးမျက်နှာတက်လိုက်သည်ခုတော့မခမနက်ခင်ဟာခြောက်ခြားစရာကောင်းနေသည်ညကမခဖောက်ခွဲဖြစ်စီးပစ်ထားသောပစ္စည်းအဆနာတွေကအခန်းထဲမှာမြင်မကောင်းအောင်ပြဲ့ကျဲရှုပ်ပွားနေခဲ့သည်ထဲလုံးတိတ်ဆိတ်နေကဘာသမ်းမှမကြ ਾਇ ရချင်းပြီးတော့အခန်းပြေသို့ထွက်လာခဲ့သည်ကို့ဘာသာဘယ်လိုချက်ပြုတ်စားတော့ရမလဲဆိုတာကိုပဲမသိနားမလည်သေးတော့မခကိုမိမိကဒီလိုပဲဆမ်းမိချက်ရတက်သွားမှာပေါ့ဟုပြောလိုက်သည်သို့တော့မခဘာမှလှုပ်ချင်စိတ်မရှိချင်းစိတ်မဝေစားသဖြင့်တိတ်တိတ်ချာချာမကြည့်ခဲ့တော့အိမ်ရဲ့အပြေဆင်းကိုမခဒီမနေ့ကျမှအသေးချာမြင်တွေ့ခွေရသည်အင်္ဂလိပ်ကဥရောပပုံစံဆောက်ထားသောတစ်ထက်ခွဲအင်္ဂလိပ်ဖြစ်သည်အပေါ်ထက်ကတဝက်ဖဲရှိကလှေကားကအတန်ငယ်မြင့်မတ်သည်အိမ်ရဲ့ဓာတ်တွေတိုင်းမှာအလွန်ကြီးမားသောကြေးပန်းအုပ်ကြီးတွေရှိသည်ဆင်းသောအုပ်တွေထည့်ထားသောခမုတ်ဆိတ်ဆိတ်တွေလည်းတွေ့ရသည်အဲ့ကဲစပွဲပေါ်မှာတရုတ်စကားပုံဆိုင်ပေကလေးတပေတင်လာသည်အရှိရန်နာမှာတော့တစ်ခွပင်တွေကိုကပ်ပစွာချိတ်ဆွဲထားတာမို့အိမ်ဟာအိမ်နဲ့တောင်မတူတော့ပဲပန်းအုပ်ရေဆန်နေသည်ပုံမှန်အချိန်နေဆိုရင်တော့မခအလွန်နှစ်သက်မိအိမ်မျိုးဖြစ်သည်သောသောနေအောင်မိုးနှင့်အတူဟူသောအသည့်ကထိုနှစ်သက်ဆိတ်တွေကိုဆွဲထုတ်ဖို့ပြစ်လိုက်သည်မခသည်ဧကန်ကိုဖျက်ခါထမင်းစကန်းသို့ဝင်လာခဲ့သည်အခန်းဝါ၌ယမိစင်မာပင်ပါမုတ်မီကင်နံရသဖြင့်အော်အော်သွားသည်မခမြင်ရသည်မှာမနက်စာအတွက်အစင်သည့်ပင်နာသောမခကြိုက်စားစရာများပင်ဖြစ်သည်ပါမုတ်မီကင်နံကမှွှင်းနေပြီထော့ဘက်ဂျင်စသည်တို့နှင့်ဓာခရင်တို့ကိုအစင်နှစ်တကြပြင်ဆင်လာသည်ကော်ဖီခရလည်းအစင်သည့်ရှိနေသည်ပြော့ကြောက်ချောင်းကြော်များနှင့်ထမင်းကြော်တပကံပန်းသည့်အချို့ကိုပါတွေ့ရသည်မခကအံ့ဩစွာနှိုက်ကြည့်နေမိစဉ်မခနောင်နာစီကနေုံမိုးရဲ့အတန်ကိုကြားလိုက်ရသည်မင်းဘာကြိုက်တယ်လဲမင်းမျိုးလှမ်းမေးပြီးကိုပြင်စင်လာတာမင်းတခါလေကြရင်ထမင်းကြော်လဲစားတတ်တယ်ဆိုလို့ဘာစားချင်လဲစားချင်တာအဆင်ပြေအောင်လုပ်ပေးတာရဲ့မခသည်စားချင်စိတ်ဖြင့်တည်ရလိုချင်သာတော်လဲနှကန်းကိုမဲပြစ်မိကဒီလိုလုပ်ပြီးရှေ့ပြစ်တွေကျေသွားလိမ့်မယ်လို့ထင်သလားရှင်းစိတ်မှာခေါ်သည်အပြစ်ဆွဲစိတ်ဖြစ်နေမှာဆိုလို့ကျမအပေါ်အတက်နိုင်ဆုံးပြန်ပေးဆက်မယ်လို့စိတ်ကူထားရလားစိတ်ချရှင်းပြစ်တွေဘယ်တော့မှမကြေပြတ်စေရဘူးရှင်းမြဲတမ်းကျမအပေါ်အပြစ်တင်နေစေရမယ်ရှင်းစိတ်တွေဘယ်တော့မှတက်တောင့်တတာဖြစ်မနေစေရဘူးမခကကော်ဖီခရောင်းနှမ်းယူလိုက်ပြီးဗေစင်ထဲသို့စိမ်ပြေနေပြေသွားတော်လိုက်သည်ပြီးတော့ပါမုံမီကင်ထမိတ်ကျော်နဲ့ကြောက်ကြောင်ကျော်တို့ကိုပါအမှိုက်ပုံးထဲသို့သွားသွင်းပြေးလိုက်သည်သူကဘာမှမပြောဘဲမခကိုစိုက်ကြည့်နေလိုက်ပြီးမှထမိတ်စားကနေမှထွက်သွားသည်။သူအောင်သည်အောင်သက်ခံစားရမှာပေါ့။ဒေါသလည်းထွက်သွားနိုင်တယ်။မခကြောင့်သူ့မှာနိုင်ချင်းခံစားရလျင်မခချင်းနဲ့သည်။သူကြောင့်မခခံစားရတာကဒါမှမကြချင်။မခသည်ရေခဲတိတနာမှပန်းစီတလုံးကိုထောက်ယူကာကိုက်စားလိုက်အိတ်ခမ်းဘက်သို့ပြန်လျှောက်လာခဲ့သည်။အခန်းရှိရောက်တော့တကားကခဟာပွင့်နေသည်ကိုတွေ့ရသည်။မခချောင်းတိလိုက်တော့ညကမခတောင်းတဲ့တဖြစ်ရှုပ်ပွားနေသောပစ္စည်းတွေကိုကောက်ယူသိမ်းဆင်းနေသောနေုံမိုးကိုတွေ့ရလေသည်မခသည်ဒေါသစိတ်ဖြင့်အခန်းတွင်သို့လှမ်းသွား၏ဟာမခရဲ့ရဲ့ဒီနှမ်းမလာတဲ့လေအာမြင့်စင်သွားသောဖန်ခွဲစားတစ်ခုကိုနှိမ့်မိသွားတာမို့မခနာကျင်စွာညင်ညူရင်းထိုက်ထားလိုက်သည်သူကမခရှိသို့လှည့်မြန်စွာရောက်လာကမခခြေထောက်ကိုဆွဲယူလိုက်ပြီးစုနေသောဖန်ခွဲစားကိုဆွဲနှုတ်ပေးလိုက်သည်ရှင်ဖယ်စမ်းမှာကျမသားကိုမထိစမ်းနဲ့မခကခြေထောက်ကိုရုပ်ဖယ်လိုက်တော့လေသူကလှမပေးပဲမခခြေထောက်ကဆွန့်နေသောသွေးတချို့ကိုတုတ်ပေးလိုက်သည်မခသည်ခဏတော့အံ့ဩသွားရနေသည်သူဟာဘာကြောင့်ဒီလောက်ပြောင်းရွက်သွားပါလဲချစ်ကံကံမြောက်ကြွကြွနှင့်သူ့ကိုယ်သူအလွန်အထင်ကြီးပုံရသောနေုံမိုးသည်ခုချိန်မှာတော့ဘာရွယ်ကြမ်းချောင်မှမသိပြောင်းလဲသွားသည်သူစရိုက်ကိုဖြားမြန်လှန်ပြလိုက်တယ်လို့ပဲအိုးဒါဟာသူ့ရဲ့အချိုတတ်မဲ့မာယာတွေပဲဖြစ်မှာပေါ့မခအိုအမှန်တကယ်သိမ့်ပါရရှိဖို့သူ့ရဲ့ဒေါက်တာစစ်မရဲ့တမျိုးပဲပေါ့ရှင်ဒီလိုလောက်ပေးလို့လဲရှင်အပေါ်တာရမယ်မထင်နဲ့ခွန်လို့ဖို့လဲမမျော်လင့်တဲ့နေုံမို့ရှင်ရဲ့မာယာတွေကတိတ်ကိုယူသွားပြီသူကဘာမှမပြောချင်စစ်တတာကိုသွားယူလာကအရက်ပြန်ဂိုးနှစ်စေဗလင်းတို့ကိုမခနားမှာထုတ်ချပေးလိုက်ရင်ငါအသားနဲ့ထိရမှာမတရီရင်မင်းဘာသာစိတ်ထက်လိုက်ဟုပြောလိုက်သည်ပြော်ရှုပ်ပနေသည်။မြှောက်ဆက်လက်သိမ့်စေလေသည်မခသည်ဗျုံငနေထရဲ့ခါသူ့ရင်ဘက်ကိုဆောင့်လို့ပြလိုက်ရင်ရှင်ဒီလိုတုံနိဘာဝင်မလို့ဆမ်းမနေနေုံမို့ရှင်ကျမနဲ့ထိတ်တိုင်မတွေ့ရဲဘူးလားရှောင်မထွက်သွားဆမ်းမနေကျမရဲ့စကားတွေအပြုတ်မှုတွေအတွက်ရှင်နာကျင်ခတ်စားရမယ်တုံ့လောက်ရမယ်ရှင်ကိုကျမအနာယူမယ်
ရှင်ဘောအမျိုးမျိုးဒုက္ခပေးတိုင်းရှင်တိဆောက်ရမယ့်ရဖြစ်ရမယ်ရှင်ဒေါသထွက်တာကိုလည်းကျမတဆိတ်ဆိတ်ရတာခံပြီးထိုင်ကြည့်နေချင်းသေးတယ်ကိုကတော့မင်းကိုလက်ထပ်ပြီးမင်းနဲ့တသက်လုံးအတူနေဖို့ဒီအိမ်ကိုရောက်လာကလေးကစိတ်ရဲသွားပြီလေမင်းဘာပြောပြောမှုမှမဟုတ်ဘူးမင်းဟာကိုစနီကိုကမင်းခင်မို့ဒီတစ်ချက်ကိုဘာအကြောင်းနဲ့မှပြောင်းလဲပြီမှမဟုတ်ဘူးခါလိုက်တာမခါကနှာခေါင်းဖိကိုက်ခါခေါင်းကိုဖိုင်ရင်လိုက်တော့မျက်ရည်တဆန်လွှတ်ထွက်သွားသည်ဇနီးတဲ့မခါဟာရီဆက်တရားမှမထားဘူးဘယ်ယောက်ျားနဲ့မှလည်းယင်းဤကျွမ်းဝင်ခြင်းလည်းမရှိခဲ့ပဲသူ့လိုလူရှုပ်တရားပဲဇနီးအမိခံလိုက်ရလေသည်အပြိုကလေးရဲ့လို့ဖြစ်လာကလေးကအချစ်ဝတ္ထုတွေဖယ်ရင်ရုပ်ရှင်တွေကြည့်ရင်အချစ်ဆိုတာဘာပါလဲဟုစူးစမ်းကျင်ဆိုင်မျိုးဖြစ်တဲ့နေ့မှာအချစ်ကိုတွေ့ရင်ဟုစိတ်ကူးရင်ငယ်သမ ्या တွေဟာလည်းအလကားဖြစ်ခဲ့ရသည်မခသည်သူ့ကိုရန်သူတရားလိုစိုက်ကြည့်မိရင်ကျမလေခဏခဏစိတ်ကူးရင်ကြည့်ခဲ့မိဘူးလေတနေ့မှာအချစ်ကိုတွေ့ရင်လို့ပေါ့အချစ်ဆိုတဲ့အရာကိုကျမခံစားကြည့်ကျင်ခဲ့တယ်ယောက်ျားတယောက်ရဲ့နူးညံ့ပြီးကြပြာဆန်တဲ့အချစ်မျိုးကိုခံယူကြည့်ကျင်တယ်ကျမကလည်းတနေ့နေ့ခံစားပြီးတိတ်တိတ်မွမွေလေးပြန်ချစ်မိကျင်တယ်အချစ်ကြောင့်ရလာမဲ့တရားပျော်ရွှင်မှုတွေကိုကျမခံစားမယ်ပြီးရင်ပျော်ရွှင်စွာလက်ထပ်ကြမယ်ကျမတို့ရဲ့မင်္ဂလာဆောင်မှာဘလို့အယံဘလို့ဝတ်စုံမျိုးလေးဝင်မယ်ကျမတို့အတူနေကြမယ့်အိမ်လေးကိုဘလို့မုံမံအလှပပြင်ဆင်ပြီးအနာဂတ်အတွက်ဘလို့ plan တွေချမယ်ပေါ့ဒါပေမဲ့အဲ့ဒီစိတ်ကူးတွေအလုံးဟာရှင်းကြပျက်စီးသွားပြီရှင်းကြအချစ်ကိုမခံစားရသေးရင်အမုန်းကိုခံစားလိုက်ရတယ်။ယောက်ျားတစ်ယောက်ကိုမချစ်ရသေးပဲရှင်းရဲ့ဇနီးအဖြစ်သိမ့်ပိုက်ခံလိုက်ရတယ်။ရှင်းကိုစက္ကမလန်နိုင်ကြီးမုန်နီရတယ်။တကယ်လောကကြီးရဲ့ပဲထက်ထက်ပြီးပြောချင်သေးတယ်။ရှင်းကိုကျမသိမ့်မုန်းတာပဲဖြစ်နိုင်ရင်ရှင်ကိုတက်ပြစ်လိုက်ချင်လေ။နာကြီးစွာညှိတွားသလိုရေရွတ်ပြောဆိုနေသောမခရဲ့မျက်လုံးတွေဟာနေရန်စီကိုသာခက်ကြောက်ကြောက်ငေးဆိုင်ကြည့်နေလေသည်။ဇလန်းလေးကိုအဆုံးထိနာဆင်ပေးခဲ့တယ်။ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင်။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပါစေဟုဆုမွန်ကောင်းတောင်းမိလိုက်ပါတယ်။